အားအားလုံးပဲမင်္ဂလာပါခင်ဗျာခုညနေပိုင်းမှာเนาะကျွန်တော်ဆက်ပြီးတော့တင်ပြပေးချင်တဲ့သတင်းတွေကတော့ဗောနော်ဒီစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအပတ်စဉ်1နဲ့အခုအပတ်စဉ်2ပေါ့နော်နှစ်ခုပေါင်းတယ်ဆိုရင်အားလုံးပေါင်းစုစုပေါင်း9000လောက်ရှိသွားပြီဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒီအကြောင်းရဲ့နောက်မှာဒီအောင်တမာရီရွှေစံဦးအောင်ပေါ့နော်သူ့ကိုအခုချိန်ကြားပါဗောနော်ဒီစစ်ကောင်စီဘက်ကလော်ဘီတွေကမကောင်းကြောင်းတွေတကုံပြောနေကြတာဗောနော်အာဦးအောင်ရဲ့ဒီငယ်ကျုံငယ်နာတွေဘာတွေပေါ့နော်ဟိုမရှိရှိတာလည်းအကုန်ဖော်ပြီးမှာပေါ့နော်အခုကျွန်တော်အပြစ်ပြောနေတယ်ဒီဇော်ဘုန်းရဲ့ဗီဒီယိုရဲ့တခြားဒီကရင်နယ်မှာပေါ့နော်ဒီစောအင်္ဂလိပ်ဆိုတဲ့ပြင်ကောင်းဆောင်တယောက်ကပေါ့နော်ဒီ BGF စောချစ်သူနဲ့ပူးပေါင်းသွားတယ်ဆိုတဲ့သတင်းလေးရဲ့နောက်ဆုံးမှာကတော့ဒီဘောမတယောက်ရဲ့အခြေခွင့်ခန်းလေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီစစ်ကောင်စီကစစ်ဗိုလ်ထံဥပဒေစုဆောင်းတဲ့ဟာပေါ့နော်ပတ်စစ်တနေ့နေ့လူ9000ရှိသွားပြီဆိုတဲ့အကြောင်းလေးတို့ချက်လောက်သွားပြီးမှ reaction လုပ်ကြည့်လောက်နော်စစ်ကောင်စီရဲ့စစ်မှုထမ်းအပတ်စဉ်နှစ်အတွက်နိုင်ငံတော်ကလူငယ်၄000နီးပါးစစ်သားစုဆောင်းခံခဲ့ရတယ်လို့ဗမာရေးရနဲ့ပြည်ပခလေးလာစောင့်ကြည့်ရေးအဖွဲ့ BACS ကမေလ29ရက်နေ့မှာအစီရင်ခံစာထုတ်ပြန်လိုက်ပါတယ်မေလ14ရက်နေ့မှာတော့နိုင်ငံတော်ကစစ်အခြေခံလေ့ကျင့်ရေးတပ်စခတာတမ်းမြင့်လေ့ကျင့်ရေးသင်တန်းကျောင်းတတကအရာခံအကြက်ကြီးသင်တန်းကျောင်းဘာထူးနဲ့တမ်းမတော်ကွန်ပျူတာနဲ့နည်းပညာသိပ္ပံစတဲ့သင်တန်းကျောင်း16ခုမှာအပတ်စဉ်နှစ်သင်တန်းကိုဖွင့်လှစ်ခဲ့တာလို့ဆိုပါတယ်ဒီတစ်ကြိမ်စစ်သားစုဆောင်မှုဟာပထမကြိမ်အရေးအတွက်ထက်စစ်သားစုဆောင်မှုအနည်းငယ်ရော့ကျသွားပြီးတတ်မှတ်ပမာဏပြည့်မီဖို့စုစားနိုင်တဲ့အချိန်တွေညှော်နှဲကျဆင်းလာတယ်လို့လည်း BACS ကပြောပါတယ်ဒီလူငယ်တွေဟာတကြံကာလအပြီးမှစတင်စုဆောင်ခံရတာဖြစ်ပြီးသင်တန်းကျောင်းတွေကိုတိုက်ရိုက်ပို့ဆောင်တာမဟုတ်ဘဲနီးစပ်ရာတည်ရင်းစခန်းတွေမှာခေါ်ယူစုဆောင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့တရားဝင်ထုတ်ပြန်ချက်တွေအရမေလ၁ရက်နေ့ကစတင်ပြီးသင်တန်းကျောင်းတွေကိုပို့ဆောင်မှုတွေရှိနေကမေလ၉ရက်နေ့မှာတော့စုဆောင်ခံရတဲ့လူငယ်တွေကိုသင်တန်းကျောင်းတွေကိုခေါ်ယူခဲ့တာဖြစ်တယ်လို့ BCS ကဆိုပါတယ်။ဒါအပြင်စစ်မှုထမ်းအပတ်စဉ်တက်မှဖွင့်လှစ်တဲ့သင်တန်းကျောင်းအများစုဟာစစ်ကောင်စီစိုးမိုးထိန်းချုပ်နိုင်မှုအားကောင်းတဲ့နယ်မြေတွေမှာဖွင့်လှစ်ခဲ့ပြီးဒုတိယအကြိမ်မှာတော့တော်လိုင်းအင်အားစုတွေအားကောင်းတဲ့ဒေသတချို့မှာပါသင်တန်းကျောင်းတွေဖွင့်လှစ်ခဲ့တယ်လို့စီရင်ခံစာမှာဖော်ပြထားပါတယ်။တင်တန်းကျောင်းအများစုဟာရှမ်းပြည်နယ်မှာရှိပြီးကျန်တဲ့တင်တန်းကျောင်းတွေဟာတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့တင်တန်းကျောင်းတွေမှာဖွင့်လှစ်ထားတာဖြစ်ပါတယ်။အပတ်စဉ်နှစ်စစ်မှုထမ်းစနစ်အကောင့်ထဲပေါ်ခြင်းအတွက်ရှမ်းပြည်နယ်အတွင်းစစ်သားစုဆောင်ခံရတဲ့လူငယ်အရေအတွက်ဟာ1600ကျော်ရှိတယ်လို့လည်း BCS အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းအပတ်စဉ်တင်တဲ့နှစ်အတွက်တင်တန်းကျောင်း21ကျောင်းဖွင့်လှစ်ထားပြီးအပတ်စဉ်နှစ်အတွက်လူငယ်9000ဝန်းကျင်စစ်သားစုဆောင်ခံခဲ့ရတယ်လို့ BCS ရဲ့အစီရင်ခံစာတွေအရသိရပါတယ်။စစ်ကောင်စီဘက်ကတော့စစ်မှုထမ်းမှုအာရမစစ်သားစုဆောင်တာတွေမပြုလုပ်ပဲဆန္ဒပြုသူတွေကိုပဲစစ်မှုထမ်းခိုင်းတာဖြစ်တယ်လို့စစ်မှုထမ်းအပတ်စဉ်တက်တင်တန်းခေါ်ယူစင်မှာပြောဆိုထားပါတယ်။စစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပြီးနောက်မြန်မာနိုင်ငံတွင်းမှာရှိတဲ့လူငယ်အများစုဟာတော်လန်ဤတပ်ဖွဲ့တွေထံဝင်ရောက်တာတွေရှိနေသလိုပြည်ပနိုင်ငံတွေကိုနီလန်ပေါင်းစုံနဲ့ထွက်ပြေးတင်းရှောင်မှုတွေလည်းရှိနေတာဖြစ်ပါတယ်။ကဲနော်ဒါကတော့ထွက်မပြေးတဲ့လူတွေရောဒီတော်လန်အဖွဲ့တွေမပူပေါင်းတဲ့လူတွေကြံခဲ့လူတွေပေါ့နော်။ဒီစစ်ကောင်စီတပ်ကလူ9000လောက်ဖြစ်သွားပြီပေါ့နော်။တော်တော်ကြီးကိုစိုးပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီ KNB နဲ့အခြေအနေလေးကိုပြောထားတဲ့ကျွန်မရဲ့ဗီဒီယိုဒီချက်လောက်ကြည့်လောက်နော်။ Saw English ဆိုတဲ့တယောက်နာမည်တို့ဘယ်မှာနာမည်ရလဲ Saw English ဆိုတဲ့နာမည်ကြည့်တယ်။အဲ့တယောက်ကအခုလက်နက်တွေနဲ့လက်နက်အလက်30ကျော်နဲ့ဆိုလားသူအဖွဲ့ရင်းနဲ့ဘတ်ဆိုပြီးတော့ယူပြီးတော့ကွာဆိုပြီးတော့ BGF နဲ့တော့ပေါင်းတယ်တဲ့ BGF တော့ပေါင်းလို့ဆိုပြီးတော့အမဟိုဘက်ချမ်းမှာကြေကွဲနေကြတယ်ကျွန်တော်လည်းအဲ့ဒါပြီးခဲ့တဲ့3ရက်4ရက်လောက်ကတွေ့တော့စုံစမ်းကြည့်လိုက်တော့အခုဒီနေ့ဒီဆုံးရကျတော့အဟုတ်နေတယ်ပေါ့နော်ဟုတ်နေတယ်သူကပေါင်းတာတော့ဟုတ်တယ် BGF နဲ့တော့ပေါင်းတာဟုတ်တယ်ဘလို့ပုံစံနဲ့ဘလို့နဲ့ဘလို့ညှိပြီးတော့ပေါင်းလဲဆိုတော့ကျွန်တော်မသိဘူးသို့တော့ပေါင်းတာတော့ဟုတ်တယ်ဆိုတော့ကျွန်တော်တစ်ချိန်လုံးကပြောခဲ့ဘူးလေခင်ဗျားတို့မှတ်မိကြလိမ့်မယ်အဲ့ဒီနိုင်အဲ့ဒီဒေတာမှာတရင်လက်နက်အဖွဲ့ဟာထားပါတော့ KNL နော် KNLKNDO DO ဆိုတာ KNL KNDO ဆိုတာက KNU အောက်က KNU အောက်ကပြီးရင် KNU KNL PC ပြီးရင် DGBA ပြီးရင် BGF အခု KTLA เนาะအဲ့လိုဖြစ်လာတယ်6ဖွဲ့ဖြစ်လာ6ဖွဲ့ဖြစ်လာဖြစ်လာတော့တခါပြီးခဲ့တဲ့လောမှာစောချစ်သူကထားပြီး KNU ထပ်ဖွဲ့တယ်9ဖွဲ့ဖြစ်သွားရဲ့ထားပါတော့เนาะဆိုတော့အဲ့ဒီ9ဖွဲ့မှာအဲ့ဒီ9ဖွဲ့မှာပေါ့เนาะဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်ကနမူနာပြောကျွန်တော်က KNL ကတက်မှာကဘူဘုံမူပေါ့အဲဘုံမူအဲစောကျော်နုပေါ့နော်ဘူဘုံမူစောကျော်နုပေါ့စောကျော်နုပေါ့နော်စောကျော်နုဆိုပါဆိုကျွန်တော်အဲ့ဒါနဲ့ KNL နဲ့လုပ်နေရင်ကိုင်နေနဲ့အစမပြေဘူးထင်ဘတ်ဆိုကျွန်တော် BG ရက်ပြည့်ပြည့်ဒါဆို DGB ရက်ကျွန်တော်ပြည့်ပေါင်းပေါင်းလာကျွန်တော်အဖွဲ့လေးနဲ့ကျွန်တော်15 90အရောက်တရာရှိပြီဖွဲ့နဲ့ကွာဆိုတနက်ကိုင်ပြီးထွက်ပြီ DGB တော့ပေါက်လိုက် DGB ကောက်ဝယ်လိုက်နေချင်းညာရင်တော့ DGB ရက်တမှုဖြစ်သွားပြန်
အော်အဲ့လိုနဲ့ဒီပြည်နဲ့နေထိုင်တဲ့အဆုံပြေဟုတ်တယ်ဘတ်ဆိုကျွန်တော် KDL ကိုသွားမယ်ဆို KDL ရောက်သွားပြန်ရောအော်အဲ့ဒီမှာအဆုံပြေပြောင်းတယ် KNU KNLPC တွေသွားလို့ရရပြန်တယ်အော်အဲ့ဒါလုံးဝအဆုံပြေတော့ဆိုစောချက်သူနဲ့သွားပေါင်းတယ်အဲ့ဒါလည်းရတာပဲအဲ့နောက်ဆုံးဘယ်လိုလဲဆိုသူတို့ကသူတို့ဖြစ်နေတာပေါင်းနေတဲ့တခါမင်းအောင်ကျွန်တော်တို့မိခင်မတိုင်ပြတ်ပြန်သွားမယ် KNU KNLPC KNU KNL ပြန်သွားပြန်ရတာပဲပြောရင်အဲ့ဒါသူတို့မှာလူတယောက်က uniform လေးစုံမကရှိတယ်သူတို့ကဝတ်လို့ရတယ်အကုန်ဝတ်လို့ရတယ်အကုန်လက်ခံတယ်အဲ့ဒါသူတို့ကိုသူတို့စစ်တပ်ဆိုခွဲအဲ့ဒါစစ်တပ်တယ်ခင်ဗျားစဉ်းစားကြည့်ဦးညာအဲ့လိုအဲ့ဒါစစ်တပ်တယ်သူကနိုင်ငံတကာချပြောကြည့်ရည်ဒီမဟုတ်အူထက်မှာဟာဒါစစ်တပ်ပြောစစ်တပ်မဟုတ်ဘူးရအဲ့ဒါမင်းငါကြီးလှုပ်ရှားဖို့ဖြစ်နေပြီဆိုဘလူတိုင်းသိတယ်အဲ့လိုလုပ်လို့ရတယ်သူတို့အဲ့လိုလုပ်လို့ရတယ်အဲ့လိုကိုလည်းဒီ saw english ကဟို KDL လေးပေါ့နေသားညရဲ့ KDL လေးနေပြီးတော့ကွာဆိုပြီးတော့ဗီဒီယိုတော့ပေါင်းနေဆိုတာလေဒီလိုပဲ तू ပုံမှန်အခြေအနေမကောင်းအောင်ဆင်ပြေနိုင်ဦးထင်ဘောဆိုဗီဒီယိုတော့ပေါင်းတော့အနည်းဆုံးတော့ तू အနေရကင်းသွားတယ်သွားတယ်ဒါပေမဲ့ဒါတွေအလုံးကဘာလဲဆိုတာလည်းမသိနိုင်ဘူးသူတို့အထက်မှာအချင်းချင်းကိုအဲ့လိုဖြစ်နေတာခင်ဗျာသူတို့အချင်းချင်းပြဿနာပေါင်းတောက်ချောက်တော့ခင်ဗျာကရင်ပြည်နယ်ကိုကဲကရင်ပြည်နယ်ကိုပြည်တော်သူဆိုးရနေပြီတော့ကဲကရင်ပြည်နယ်ကိုကွာဒီလက်နက်ကိုင်ဖွဲ့နေရှိတယ်ခရတို့နေနဲ့လက်နက်ကိုင်ဖွဲ့နေတယ်ကို့ပြည်နယ်ခရတို့ပြည်နယ်ခရတို့အုပ်ချုပ်မလားအုပ်ချုပ်မယ်ဆိုရင်ကောင်းပြီအုပ်ချုပ်မယ်ဆိုအုပ်ချုပ်ဒါပေမဲ့ပြည်တော်ဆိုးရနေပြီတော့ခင်ဗျာတို့ပြည်တော်ဆိုးနေတော့ဘဟိုးနဲ့တော့ညီနိုင်တယ်မင်းပြီးအုပ်ချုပ်ခင်ဗျားတို့လည်းမှာကျွန်တော်စစ်တပ်တရားမှမရှိဘဲကျွန်တော်ထွက်ပြေးမယ်ခင်ဗျားတို့အုပ်ချုပ်ပါလို့ဆိုပေးကြည့်အဲ့ဒီမှာအချင်းချင်းခြကြအောင်မယ်ညောင်ဒီကိုလှုပ်တယ်ဗန်အောင်လှုပ်တယ်နဲ့ခြအောင်ပါအချင်းချင်းတကယ်ခြပါအချင်းချင်းညှိလို့လည်းမရဘူးအဲ့ဒါအချင်းချင်းဘာလို့ဆိုအကြီးကြီးဆုံးချက်ကအကျိုးစီးပွားပဲဘာလို့ညောင်ဒီကိုရမှာအကျိုးစီးပွားကြည့်မယ်ဟာမင်းညောင်ဒီရွေးငါမင်းဗန်အထက်ကပြေးတာပေါ့ငါဗန်ယူပြမှာကွာဟာမင်းတို့ကညောင်ဒီဗန်ဟုတ်လားအေးငါကအားချက်လိုက်ရဲ့အလဲကောင်းမှာငါခိုင်ထိုင်ပြလိုက်မယ်ကွာဆိုလာโอเคตัวเราบลูเว็บပြောเนาะဒီမအောင်ဇေယျစစ်ကြောင်းတော့မရောက်သေးဘူးဆိုတော့အခုဒီမြောက်တွေထိချုပ်ထားတာတော့เนาะဒီတိုင်းရင်သားလက်နက်ကင်ဖွဲ့တွေပါပဲเนาะလာမှာအေးမင်းကအာရှလန်းထိုင်တော့လားအေးငါဟိုဘက်ကနေပြီးတော့ငါထောက်ကော်ကိုငါဖြတ်မယ်ကွာဘာလန်းဖြတ်မယ်အမစသဖြင့်ပေါ့ဗျာအကုန်အမပိတ်ပြီးတော့အကုန်လုံးအချင်းစော်ကြအောင်အမင်းတို့ကဆိုငါဖရဲသူကိုယူရဲကွာတော့ဟာငါကဘယ်နေရာယူတော့ကွာတဲ့အမအချင်းချင်းစော်ကြလော်ကြမယ်ဇလန်းအကြီးတောင်းပါအဲ့ဒါခင်ဗျအဲ့လိုပုံစံနဲ့ဘယ်လိုလုပ်ပြီးတော့များခင်ဗျဒီမိုကရေစီတို့လူခွန်ရေးတို့ Federal ပြည်တော်စုတို့ဟာခင်ဗျ Federal စုအုပ်ချုပ်ရေးတို့ဘမကဲဒါတော့เนาะကျွန်မမေးဗီဒီယိုဖြစ်ပါတယ်ထပ်မပြတော့ပါဘူးเนาะအဲ့တော့ဒီ Saw English ကဒီ BGF နဲ့တော့ပေါင်းနေဆိုသတင်းလေးပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီအော်တမာတီဥအောင်ကိုပေါ့เนาะအခုချိန်မှာအပြစ်မရှိအပြစ်ဒီပေါ့เนาะ Like ရှာပြီးမှအပြစ်တင်နေတဲ့ဒီဇော်ဘုံရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြည့်အောင်เนาะရှင်နဲ့ဦးဆန်းဝင်းနဲ့အော်တမာတီရွှေဆိုင်ပန်းရှင်ဦးအောင်ဆန်းဝင်းတို့ပါလာတာတွေ့ရတယ်အဲ့တော့ဥအောင်ဆန်းဝင်းကအောင်တမာရီရွှေဆိုင်ပိုင်ရှင်ဥအောင်ဆန်းဝင်းကအရေးခင်းမှာလဲသူ့မှာရထားတဲ့ပတ်စံတွေ CDN တို့ຫນွေဦးတော်လံရေးတို့ဘာလို့ကိစ္စတွေ ਨੇ ပတ်သက်ပြီးတော့အာချောင်လိုက်တို့မန္တလေးအိုးဘူထောင်မှာတရားရင်ဆိုင်ခဲ့ရတာလားဘာလားတော့မသိထိန်းချုပ်ခံခဲ့ရတယ်အဲ့ဒီအမှုကိုလိုက်တာကလက်ပံလှကသူနဲ့မယားညီအကိုနာမည်တွေအကုန်သိတယ်နော်အမှုပွဲစားမလိုအပ်သေးလို့မပြောသေးဘူးနော်အဲ့တော့ကြတော့တိုင်းပြည်အဘကာချုပ်ကြီးနိုင်ငံတော်ဝန်ကြီးချုပ်ကိုပြောချင်တာဒီလိုလူမျိုးတွေအပေါ်မှာမှာသူကလည်းအတိုးထောင်နေလောက်ပြီအဘကာချုပ်ကြီးတို့ကမပြတ်သားရင်ဘယ်လိုလူမျိုးတွေအပေါ်မှာပြတ်သားမှာလဲရွှေဆိုင်ပိုင်ရှင်ဖြစ်လို့နော်သူ့ဟာနဲ့သူချမ်းသာတာဆင်းရဲတာကျွန်တော်တို့ပြည်သူလူထုနဲ့မဆိုင်ဘူးဗျာအခုခံရတာအဘကာချုပ်ကြီးတို့ခံရတာလည်းမဟုတ်ဘူးနော်လက်ရှိမြန်မာနိုင်ငံအတွင်းမှာမီတင်းနေထိုင်ကြတဲ့ပြည်သူလူထုတွေအားလုံးခံရတာဒီလောက်တိုင်းပြည်ကအခက်အခဲအကျက်အတဲမျိုးစုံကိုရင်ဆိုင်ဖျက်ဆီးနေတဲ့ကာလမှာဒီလိုပတ်စံရှိတဲ့ရွှေဆိုင်ပိုင်ရှင်တွေကနိုင်ငံအပေါ်တိုင်းပြည်အပေါ်လူမျိုးအပေါ်မရှိစင်ရသာပြည်သူလူထုတွေအပေါ်မှာတစ္ဆာဖောက်တာအဲ့ဒါကိုအဘတို့ဒီတိုင်းပဲကြည်နေမှာလားကျွန်တော်တခုမေးနေတယ်ငွေများတရားနိုင်လို့တော့မလုပ်နဲ့တော့ကျွန်တော်ဦးအောင်ဆန်းဝင်းအကြောင်းကိုဦးမချီးခါအကုန်သိတယ်နော်ကဲနော်အခုမှဦးအောင်ဆန်းဝင်းကမန္တလေးတကြားကူနော်ဒီရွှေဆိုင်ကိစ္စတွေမပေါ်လာခင်တော့ဘာမှအတန်မထွက်ပါအခုမှသူတို့ရှောက်ပြီးတော့နော်တိုးထောင်လုံးဘုံကြီးအကြောင်းလေဥက္ကဋ္ဌနော်သူနဲ့မယားညီကိုတို့ဘာတို့ကသူတို့ကပေါ့နော်လူတွေပေါ်မှာမဟုတ်တာလုပ်တယ်သူ့ရဲ့မယားညီကိုရှိသေးတယ်အဲ့လက်ပံလားလူတွေပေါ်မှာမယုတ်တာလုပ်ပြီးဖျားတဲ့တယ်နော်နော်ကျွန်တော်ကသူတို့အကြောင်းကိုတူပါမင်းအောင်မင်းအောင်လည်းပြောပါမယ်နော်ဒီဦးအောင်ဆန်းဝင်းကနော်ဏီတာမှရဲနေတာပဲနော်အခုလိုပြဿနာဖြစ်ပြီးဒုက္ခဖြစ်ပြီးဆိုရင်ဘောပြေးမှပြီးတော့မှပတ်စံပေးပြီးတော့မှထွက်မယ်ပထမတစ်ချိန်မှလည်းပတ်စံပေးပြီးတော့မှထွက်ခဲ့တာနော်သူအမှုပွဲသားအမှုပွဲသား
နော်လက်ပံလာကအဲ့လောက်ပြောရင်အကုန်သိတယ်နော်ဒီအခုပြောတဲ့ရုပ်တံဖန်ကိုလည်းကျွန်တော်လည်း YouTube မှာတင်မယ်အကုန်လုံးများများဝိုင်းရှယ်ပေးသားပါကျွန်တော်ဘဝမှာချမ်းသာတာဆင်းရဲတာစောက်ကူးမဆိုင်ဘူးကျွန်တော်ဒီအမှန်တရားပဲနော်အဲ့တော့တိုင်းပြည်တစ်လောက်ထိဒုက္ခအတိရောက်နေတယ်ဒီလိုချမ်းသာတဲ့လူတွေကဆင်းလဲကောက်ကျစ်အောက်တန်းစားရုံမာတဲ့စိတ်ဓာတ်မျိုးတိုင်းပြည်ပြည်သူလူထုအပေါ်မှာထားတာဒီလိုလူမျိုးတွေကိုဆက်ပြီးတော့မှနော်အသက်ရှင်ခွင့်ပေးမယ်နော်စိတ်ချမ်းသာမှုတွေပေးမယ်ဆိုရင်တခြားသောတခြားသောဒုက္ခရောက်နေတဲ့ပြည်သူလူထုတွေဘလောက်တိဒီလူတွေကြောင့်ဒုက္ခရောက်အောင်မလဲစဉ်းစားကြည့်ကြည့်ခုမှအထုတ်ထောင်နေတယ်လို့52သိန်းလား IT ဖြစ်သွားတာနော်အဲ့ဒါသူတို့လောက်တာမဟုတ်လို့ဘဒူလေးလေအောက်တန်းစားတွေလူရုပ်မာတွေမြေခွေးလိုပဲတိုးရွေခြုံထားတဲ့ဝင်ပလီတွေစောက်ဥပရိယုတ်တွေကြည်ကြည်လာဘလောက်ပတ်စံချမ်းသာချမ်းသာမတောက်ပြောင်ဘူးကဲနော်ဒီဒီရောက်တာစကားပြောတာမှရရင်ဆိုတော့သိပြီပြချင်တော့ပါနော်အဲ့တော့ပြောချင်တာကတော့ဒီအခုချိန်မှာနော်အာဒီကိုယ်နဲ့မဆိုင်ဘူးလို့နေတဲ့လူတွေလည်းအကုန်ထိကုန်ပြီပေါ့နော်အခုဆိုရင်ကျုံအမှုတွေဖြစ်မှမမကောင်းကြောင်းနေလျှောက်ပြီးတော့ပေါ်တို့ထောင်နေလို့အဲ့ဒါအမှုမကြည့်ကြည့်အောင်လုပ်နေတာပေါ့နော်သူတို့ဘက်ကနေအဲ့တော့ဘယ်လိုမျိုးဆက်ဖြစ်မလဲတော့မသိဘူးပေါ့နော်တို့ထောင်သမားတွေတော့မှတန်းစီရောက်လာပြီပေါ့နော်မနေ့ကလည်းမှကြော်ဆိုးတို့ကြော်မြင့်တို့ဆိုလည်းမနေဘူးပြောထားပါပေါ့နော်ဒီဥအောင်ကိစ္စနဲ့ပတ်သက်ပြီးတော့ဟုတ်ပြီနောက်ဆုံးပြည်လူတွေရတော့ပေါ့နော်ဒီနိုင်ငံရဲ့ချားမှန်နေတဲ့ဘောမတယောက်ကိုပေါ့နော်ဒီတော်လိုင်းဖွဲ့သားတွေတော်လိုင်းဘက်မှာရှိတဲ့ဒီလူတွေကဘယ်လိုမျိုးဆုံးမလဲလဲဆိုတဲ့ဗီဒီယိုလေးပေါ့နော် online မှာတော်တော်လေးကိုပြတ်နေတာဖြစ်ပါတယ်နော်ကျွန်တော်ရဲ့ channel ထဲမှာလူတွေလည်းကြည့်စီခြင်းလို့ကျွန်တော်ကတင်ပြပေးတာဖြစ်ပါတယ်နော်အဲ့တော့ဘယ်လိုလဲဆိုတော့အစားဆုံးသွားပြီးကြည့်လိုက်အောင်နော်ရဲလို့ရှိရင်ငါလဲပြန်လာဖြစ်လိုက်တမတော်မင်းတို့ဘယ်ဒုက္ခမှမနိုင်ဘူးသိရတော့မနိုင်ဘူးတမတော်မင်းတို့အသက်တွေဆုံးမျိုးသိရတော့မနိုင်ဘူးရှိမလားမပေါ်တော့ဖြစ်ဆုံးသွားနေတယ်ကောကရတီမင်းတို့တမတော်ဘယ်တော့ခံမနိုင်သေးတယ်မာတို့တမတော်မနိုင်ဘူးမင်းတို့ဆက်တမို့အတက်တရားတိုက်လည်းမနိုင်ဟုတ်ပါပြီချင်းလာငါအားလားငါ့ကိုပြောတာဆန္ဒမင်းတို့ရဲစခန်းရှိမှငါ့ကိုပြောတဲ့ကောင်နေနော်မှတ်ထားနော်မင်းတို့ငါဆောက်ကြောက်နေရပါဘူးငါ့မှာဗီဇာရှိတယ်ငါ့မှာဗီဇာရှိတယ်နော်မင်းတို့အမှုခွင့်နဲ့ဆောက်ကူးမဆိုင်ဘူးငါ့အမှုခွင့်ခွင့်လည်းရတယ်မင်းတို့နိုင်ငံတော်ပုံငံမှုနော်နိုင်ငံတော်ပုံငံမှုနော်မင်းတို့လုံနေရမှုဟဲ့ငါတလန်မလုံဘူးနော်မင်းတို့ဆောက်ဖို့ကိုငါရိုက်နေမှာမဟုတ်ဘူးငါ့ကိုအကုန်ဝိုင်းဖွဲ့ပြီးငါ့ကိုထိုးပလုံးဆောက်ကင်းဆိုင်ဘူးလို့မင်းတို့တတ်မတော်ဘယ်တော့မှမနိုင်ဘူးလီးမှမနိုင်ဘူးအငါကလိုက်လွတ်တာပါဘလို့အဲ့ဒါလူခွေရေးလေကွာငါကလိုက်လွတ်တာပါဘလို့ဘယ်ကောင်ဘယ်ကောင်မင်းဆောက်ဆောက်တော့ငါကမင်းတို့တံပဲပါလားငါကလိုက်လွတ်တာလူလဲရအောင်လားမင်းဘယ်ကောင်ဝိုင်းထိုးလို့လဲ။ဟုတ်ဘူး။ငါကလိုက်လွတ်တာမလွတ်ရဘူးလား။မင်းနာမည်ပါလားလို့။မင်းနာမည်ပါလား။ငါနာမည်ပါတယ်။ပေါ့ကြောင်းမရှိဘူး။မင်းနာမည်ပါလား။မင်းနာမည်နိုင်ငံတော်ပုံကံမှုနော်မင်း။စုံတီကြီးကြီး။နားမှာဘလို့ဖြစ်သွားလဲဆိုတာ။ခေါင်းတော့ပုံကံကြီးတယ်လား။နိုင်ငံတော်ပုံကံတော့ပါဘူး။မင်းအခုရက်စက်တော့မလား။မင်းတော့နိုင်ငံတော်ပုံကံမှုနော်မင်းတို့လုပ်နေ။မင်းလိုက်ဖို့ပိတ်မလား။မင်းစောက်တကားရက်။ငါလိုက်ပိတ်ငါငါငါရောက်ပြပြီးလွတ်နေပါဘူးလို့။မင်းတို့စောက်ခွက်ပါလား။ဟာမင်းစောက်ခွက်လို့ပြောကြမှာဘူး။မင်းတို့ရုပ်ပါလားလို့ဟုတ်ကောလုံးငါမပြောဘူးအော်ကျောင်းပြောင်းနေတော့လုံးနေမပါလို့လုံးလုံးချင်လုံးပြောနေတော့လုံးဘာလုံးမလုံးအေးခုနကတော့စောက်ထိုးနေအခုငါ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 လိုက်နေငါငါထားဒီမိုကရေစီနိုင်ငံလေးမင်းဒီမိုကရေစီနိုင်ငံဆိုလို့ရှိရင်မင်းငါရောက်ငါဖားရောက်ငါလွင့်တာဘာဖြစ်လို့တခြားဟာလို့ငါတို့တော်လိုင်းနဲ့ပတ်သက်ပြီးစောက်တာမင်းမပြောဘူးမင်းငါခုနပြောလိုက်တော့နော်ငါဘာပြောတော့မင်းတို့တော်လိုင်းနဲ့ပတ်သက်ပါအဲ့ငါဘာပြောတော့မင်းတို့တော်လိုင်းနဲ့ပတ်သက်မင်းတို့မလုံးလေကိုတော်လေးကိုလောက်တော့လောက်ပေါ်အဒီမို့လို့မဖြစ်တော့ကာများပြီးတော့ဒီထဲမှာလာပြောနေတာလားမင်းကပြောရကြတာငါငါလိုက်လို့ငါခုရေးလေငါလူခွေမင်းဒီမိုကရေစီနိုင်ငံမဟုတ်လားကိုစားတဲ့ကိုလုံးလွှဲရတယ်မင်းတို့ပါလဲမင်းသိလားဒီလိုဆိုပါလားမင်းမသိလားအေးပါတော့ကိုနိုင်ငံမဟုတ်လားအမုန်းလေကိုခွေမဟုတ်လားဒီမိုကရေစီကမင်းခွေရေးဆိုလို့ရှိရင်တော်လိုင်းရောမင်းကတော့စောက်ခွက်ရိုက်မှာပါမင်းဘာလို့မင်းစောက်ခွက်ငါရိုက်နေလို့ငါရိုက်ငါရောက်ငါရိုက်နေတာမင်းစောက်ခွက်မပါဘူးမင်းရောက်မှာငါပါတော့ပတ်သက်ကိုပိတ်ထားလိုက်တော့ဟာမင်းအရမင်းလူမဆရာနဲ့ပြောတယ်ငါ့ကိုမင်းလုံးမလို့ကြိုက်လीမင်းကြိုက်တယ်လူမလားမလားမင်းသိကြဟောလုံးမမင်းကြိုက်မလားမင်းပြန်ချင်းလားမင်းကြိုက်မလားကြိုက်မင်းကိုရဲစကန်တိုင်ပြီးမင်းကပြောလို့ရနော်ဟေ့ရောက်စောက်ကူမဆိုင်ကားဒီစားရှိပြီးမင်းကြိုက်မလားကြိုက်လीဟောတေးကြလားငါ့ကိုရဲတော့မှာနော်ဟောရဲခေါ်တော့ပါဘာဟဲ့ရဲကဘာဆိုင်လို့ရဲနဲ့ဘာဆိုင်လို့ကိုလုံးနေရမင်းစောက်ထုတ်မင်းသိရငါငါလိုက်လို့နေလိုက်မလို့ရဘူးလား
မင်း live လွှင့်တာရရတယ်မင်းစောက်စကားတွေအပေါ်တွေမပြောနဲ့လို့ငါပြောပြီးသားတော့မင်းကတော့မင်းလူမမဆက်ဘူးငါကငါအခု live လွှင့်နေတော့ကမင်းဘာလို့ငါ့ကိုပြောမလဲခဏလေးပြောနေတော့ငါတို့မင်းကိုမောင်းထုတ်လိုက်တော့မင်းဘာစောက်စကားပြောပြန်သွားလဲမင်းတောင်းမယ်မင်းပြောင်းသွားနောက်မလို့တော့ဘာလို့ပြောပြန်သွားလဲငါတောင်းမယ်နဲ့ပြီးတော့လေအဲ့ဒါဘာဖြစ်တာမင်းတောင်းမယ်ဆိုငါတောင်းမယ်ပြီးတော့လေမတော်ငါက live လုပ်တာဖြစ်တာဖြစ်လို့ငါက live လုပ်တာ live မလုပ်ရဘူး live လုပ်နေကောလေဘာဖြစ်နေကြလဲမင်းစောက်စကားပြောလို့ရလားဖဲ့အောင်မင်းတို့နာမည်ပါလားလို့ငါပြောတာမင်းငါတို့နာမည်ပါအောင်ပြောမင်းငါတို့နာမည်သိလို့လားအဲ့ဒီငါလည်းမသိဘူးလေမပါဘူးလေမင်းတို့နာမည်ပါလားလို့ငါပြောနေမင်းနာမည်မပါဘူးဆိုတိုင်းဒီ online လုပ်နေကောလေပြောလို့ရလားလို့ငါမေးနေမင်းဟောတော်နေလုပ်နေကောငါပြောနေလားမင်းတို့နာမည်ပါလားမင်းတို့ရုပ်ပါလားငါပြောတာမင်းတို့ရုပ်ပါလားမင်းတို့နာမည်ပါလားငါပြောနေအခုပြောနေမင်းကခုနကတည်းပြောပြီးသား online နဲ့ပတ်သက်ပြီး live ထမလို့နေလို့ငါမေးပြောလားမပြောဘူးလားเดี๋ยวเมย์กูเย็นกันบ่ล่ะอ้าวเมย์ไลฟ์ลุ้นจะบ่มาไลฟ์ลุ้นดาบ่ปลุจนเจอเจอไลฟ์เมย์สอจองเปล่าเสียสอจองไม่ชีอยู่เปล่าได้เนาะไอ้นี่ง้ายุงงาลุ้นง้าบ่งาลุ้นบ่ลาเน้อลุ้นเปล่าท่านมะล่ะแทบไม่ลาเน้อบ่ลาอูบ่ลาอูง้ายุงงาลุ้นเนี่ยบ่ปลุง้าโหลาอยู่ปะทะนะชาเดียวเมย์เมย์บ่รู้แทบพี่ว่าตาวไลฟ์บ่ผิดเนี่ยญาเมย์บ่รู้แทบเปล่าเลยเนาะง้ายุงงาลุ้นนี่ดาเมย์นุยุงบ่ป่าเมย์สอกลุ้นนี่เมย์สอกสกาสอกกุ๋ยช่างบ่เปล่าเนี่ยเลยบ่เปล่าอูเปล่าเลยเปล่าซะမင်းတို့ရုပ်မပါဘူးတခုမှမင်းတို့ရုပ်တခုမှမပါဘူးငါရုပ်ငါလွတ်ပြီငါပြောနေတာမင်းတို့အဲ့ဒါမင်းတို့ဟိုကမြောက်တယ်နော်မင်းတို့ထောင်ထဲရောက်မှာမင်းတို့အဲ့လိုလာပြောလူတယောက်ရောက်ခွင့်ရေးဒီမှာငါမဆန်းဘူးပို့ဘူးငါဒီမှာထိုင်ရဲကမင်းတို့ငါ့ကိုလာပြောငါကငါလိုက်ခွင့်တယ်မင်းတို့ဒီမင်းတို့ရုပ်ကြောက်တာတခုမှမပါဘူးမင်းတို့စကားပြောနေတဲ့အရာတွေကိုမင်းစောက်ဆုံးမပြေလို့လာငါစောက်ခွက်ငါပဲပါတယ်မင်းတို့စောက်ခွက်မပါဘူးမင်းစောက်ခွက်ကငါတို့ဂီးမဆိုင်မင်းပြောနေစောက်စကားကိုပြောနေတာငါမင်းတို့ရုပ်မပါဘူးနော်မင်းအခုလာပြောနေလုံးနေပြီမင်းတို့အခုလာပြောနေငါရုပ်ပဲငါပါတယ်ကျွန်တော်မြန်မာလူမျိုးတွေအတွက်ကူညီပေးနေတယ်ကျွန်တော်ဘောမလူဆိုပြီးကျွန်တော်တတ်လို့ဆိုသူကဘုန်းနေတယ်ကျွန်တော်ဘောမလူဘလို့ပြောမလဲနိုင်ငံတော်ထပ်မလို့ကျွန်တော်ထောက်ခံတယ်မထောက်ခံဘူးထောက်ခံတော့ဦးတဲ့ထောက်ခံကျွန်တော်တတ်မလို့မထောက်ခံဘူးတတ်မလို့နော်နိုင်ငံတော်တတ်မလို့ကျွန်တော်မထောက်ခံဘောမလူโอเคเนาะนะเนาะออนไลน์มาเป็ดในวิดีโอนี้ตื้อเลยป่ะเนาะจะก้าวไปตินไปแล้วဖြစ်ไปเนาะโอเคอสาซุจิไปแล้วทูเบเจซุจิมาครับเนี่ยรอบถัดตะเดะตะบุเนี่ยเปลี่ยนด้วยจ้ะมาเนาะ